ฮัลโหลอารมณ์ไม่มีลาบ้าจนน่ามีจะวันไหนพิเศษไปเลยที่ตัวมาจนเราแชร์ในโลกไปตัวมาการอ่ะยูทูบบ้าโลกเช่นเดียยูทูบผมมาวิดีโอติมบิโรมาเวงเรชาเช่นเดียถ้าเป็นแม่บล็อกมีวิดีโอมีสารีโกติยามีมาไม่ตีเรตุเรตัวปอนอ่ะที่ยูทูบผมมาติ้นเต้นเดียวิดีโอมีสารชิมีโกจนเราไม่เอาไปตัวมาพิเศษไปเลยครับเนาะที่ซีซั่นเล่มสักขีมาจนเราชาแนลโก subscribe ในยาเดบุสอย่างอะคูเบ subscribe ในตัวอะไรเปล่าเนาะแกในพี่ตัวพี่สโรจันโรสาลายาวฮายเป็นอะไรพี่มาจะสไลด์ไปเลยยูทูบบาร์ลูกชินเลยยูทูบกันเนี่ยวิดีโอเรตติ้งพี่รู้มาปัศนุชาชินไปไหมบล็อกวิดีโอมีสาวเรโกย่าย่ามามามาตีเรตุเรตัวยายตีเนี่ยวิดีโอมีสาวชิมิโอโก้เมียวไปตัวมาพี่บาร์คมีอ่ะเนาะนับติกาโร่คอมเมนต์พี่บาร์เลยก็มาหาตานับตาพี่รู้มาสกิลเนี่ยเนี่ยชีเรศอย่างหาตาวิดีโอเรื่อยยายตีมาเลยคมีอ่ะเนาะจันโรมยามาเนี่ยมาส่วนใหญ่เลยพอเนาะหาตาวิดีโอเรื่อยยายพี่รู้มาออมเนี่ยเนี่ยดูเรื่อยล่าสุดติงยาชิยานเนี่ยครีดาร์เรอเมียชีเนจับไว้คมีอ่ะเนาะกูว่าหาตาเรตติมลูกตาอย่างเดียวตุ้มยาตีเนี่ยวิดีโอโก้ทายบีเรียกลูกเดวิดีโอเรื่อยๆตีนเดินมาเลยครับเนาะโกปัญญาโรโกชายเลโรโกพี่สงโรคอมมิชชั่นเองเนี่ยซีดียาโกรสส่วนหาตาวิดีโอเรื่อยๆตีนบีเปล่าที่เราเอาเงินเนี่ยจ้าเลยสุราอารมณ์ตัวจะมาพิบาร์เลยแต่จะโมหาตาเนี่ยพัฒนาคอนเทนต์เรื่อยย้ายพิโรมาตีนเดินมาเลยครับเนาะนับทูการโรเกมมิ่งพิบาร์เลยกูว่าเกมโซย่าราวัตนาปาร์เลยเกมเล่อตัวติ้งสุดท้ายส่วนเกมโซเรวิดีโอเรื่อยย้ายตีนมาเลยครับเนาะgaming channel တွေကတကယ်အောင်မြင်လာလို့ရှိရင် YouTube နဲ့ Facebook ကနေဝင်ငွေတွေရတဲ့အပြင် game company တွေကလည်း sponsorship တွေအများကြီးရိုက်ပါတယ်ခင်ဗျာနော်ကို S Style တို့ကို AK Go Live တို့ကို Taka တို့တင်းထင်းရွှေစင်တို့ဆိုရင်ဘယ်လောက်ထိတော့အောင်မြင်နေကြလဲဆိုတာမိတ်ဆွေတို့အားလုံးလည်းတွေ့ကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာနော်ဒါကြောင့်မို့ဒီ gaming နဲ့ပတ်သက်တဲ့ video လေးတွေကိုလည်းလုပ်တင်ပါတယ်ခင်ဗျာနော်နံပါတ်3ကတော့ people and vlog ဖြစ်ပါတယ်ကိုကခྱི་တော်ရတာတွေဝါသနာပါတယ်ခဏခဏခྱི་တော်ဖြစ်တယ်ဆိုရင် traveling blog တွေရိုက်တင်ပါတယ်ခင်ဗျာเนาะကိုအောင်စုပိုင်းတို့ကိုတီတီတို့မဖြို့ဖြို့အောင်တို့ဟာဆိုရင်လည်း blog ထီတောင်အောင်မြင်နေကြတယ်လဲဆိုတာတွေးကြရမှာဖြစ်ပါတယ်ခင်ဗျာเนาะကိုက traveling blog တွေမရိုက်နိုင်ရင်တောင်ဒီ food blogger တော့ပါတော့ပေါ့เนาะလုံးတင်ပါတယ်ကိုကရှက်ပြုတ်တတ်တယ်ဆိုရင်ရှက်ပြုတ်ပြမယ်မရှက်ပြုတ်တတ်ဘူးဆိုရင်ဒီသူများရှက်ပြုတ်ထားပြီးသားတာကိုစားပြတဲ့ဒီ foodblogger ပေါ့เนาะအဲ့ဒါတွေလုတ်တင်ပါတယ်ခင်ဗျာเนาะကိုစမ်းမြထွန်းတို့ဒီ HM food blogger တို့ဟာဆိုရင်လည်းပေါ့เนาะဘယ်လောက်ထိအောင်မြင်နေတယ်လဲဆိုတာကမိတ်ဆွေတို့တွေ့ကြမှာဖြစ်ပါတယ်ဒါကြောင့်မို့ခྱི་တော်တဲ့ဗီဒီယိုတွေအပြင်အစားတော့ချက်ပြုတ်စားတော့ပြတဲ့ဗီဒီယိုတွေလည်းရိုက်ပြီးတော့မှတင်တင်ပါတယ်ခင်ဗျာเนาะနံပါတ်4ကတော့ entertainment ဖြစ်ပါတယ်ကိုကသချင်းတွေကောင်းကောင်းဆိုနိုင်တယ်ဒါမှမဟုတ်ဂီတာတွေစမ်းတရားတွေတရိုးတွေကောင်းကောင်းတီးတတ်တယ်ဆိုရင်လူအများကြီးရှိတဲ့ဒီ public area မှာပဲဖြစ်ဖြစ်ကိုယ့်အိမ်ထဲမှာပဲဖြစ်ဖြစ်ဗီဒီယိုလေးတွေရိုက်ပြီးတော့မှတင်လို့ရပါတယ်ခင်ဗျာเนาะဒါမှမဟုတ်ရင်ဒီနိုင်ငံခြားရုပ်ရှင်စကားတွေရဲ့ဒီစက်ဝန်ခန်းတွေကိုပေါ့เนาะ recap လုပ်ပြတာတော့ရိုက်တင်ပါတယ်ခင်ဗျာเนาะအဲ့လိုနိုင်ငံခြားစကားတွေကို recap လုပ်တာကိုပြည့်စုံရဲ့ပြည့်စုံ entertainment channel ရဲ့ကိုပညာရဲ့ Airwadi entertainment channel ရဲ့ခွန်စိုရင်မောင်ရဲ့ pop entertainment channel ရဲ့ပေါ့เนาะဒီ channel တွေက blog ထည့်တောင်အောင်မြင်တယ်လဲဆိုတာမိတ်ဆွေတို့အားလုံးတွေးကြမှာဖြစ်ပါတယ်ခင်ဗျာเนาะနံပါတ်5ကတော့ sport ဖြစ်ပါတယ်အားကစားဆိုတာလူတိုင်းနှိပါစိတ်ဝင်စားကြတဲ့အတွက်အားကစားနဲ့ပတ်သက်တဲ့ channel တွေ blog ထည့်တောင်အောင်မြင်တယ်လဲဆိုတာကိုချမ်းရဲ့ UK match တီးတို့ဒီ sport မြန်မာတို့ကိုတွေးရင်သိပါလိမ့်မယ်ခင်ဗျာเนาะ MMA အားကစား channel တွေဟာဆိုရင်လဲဒီကိုအားတီးတို့ channel MSN တို့မြန်မာ sport တို့ blog ထည့်တောင်လူတွေစိတ်ဝင်စားကြည့်ကြလဲဆိုတာကိုတွေ့ကြမှာဖြစ်ပါတယ်ခင်ဗျာเนาะ MMA အားကစားနည်းမှာဆိုရင်ကျွန်တော်မြန်မာနိုင်ငံသားတွေဖြစ်တဲ့အောင်လအန်ဆန်းတို့တီရထန်းတို့ဂျိုးဆော့ပန်တို့စတဲ့သူတွေကကဘာကိုရင်ပေါင်တန်းပြီးတော့မှရှင်းပြနိုင်ကြတဲ့အတွက် MMA နဲ့ပတ်သက်တဲ့ဗီဒီယိုနဲ့သတင်းတွေဆိုရင်လူတိုင်းကြည့်ကြတဲ့အတွက်ဘောလုံးနဲ့ပတ်သက်တဲ့ content တွေအပြင် MMA နဲ့ပတ်သက်တဲ့ content တွေလည်းဖန်တီးကြဖို့အကြံပြုချင်ပါတယ်ခင်ဗျာเนาะနံပါတ်6ကတော့ education ဖြစ်ပါတယ်ကိုကဘာသာစကားတစ်ခုကိုကောင်းကောင်းမွန်မွန်ကျွန်းကျွန်းကျဉ်ကျဉ်ပြောတတ်တယ်ဆိုရင် English speaking ရောပဲဖြစ်ဖြစ် Malaysia ရောထိုင်းရောမှနေတယ်ဆိုရင် Malay speaking Thai speaking ရောပဲဖြစ်ဖြစ်ပေါ့เนาะကျွန်တော်တို့ဗီဒီယိုရိုက်ပြီးတော့မှတင်လို့ရပါတယ်
ดีคู่ส่วนยิ่งจนว่าดีเกาหลีหรือญี่ปุ่นหรือส่วนยิ่งตัวมีอะไรรู้เลยอายามีอะไรยังคงรู้มันเลยรู้มาส่วนยิ่งดีเกาหลีตีนั้นจังเลยส่วนยิ่งยังคงมาซีจีบีรู้มาซีจีบีบีรู้มาแต่จะยาร์พี่ไปเขมรเนาะที่เกี่ยวดีเกาหลีสปีกเองรู้ญี่ปุ่นสปีกเองรู้พูดอะไรส่วนยิ่งเลยป่ะเนาะอะไรมีสปีกเองรู้ยายบีรู้มาวิดีโอตีนรู้ยาบาร์เขมรเนาะแต่จะมองอะไรมีสปีกเองวิดีโอเลยป่ะเนาะยายบีรู้มาตีนเดินเรื่องรู้จนว่าจะเป็นเชนับข้องก็รอ news and politics ဖြစ်ပါတယ်ကိုကနိုင်ငံရေးအကြောင်းတွေစိတ်ဝင်စားတယ်တည်င်းကြည့်ရတာတည်င်းဖတ်ရတာဝါသနာပါတယ်ဆိုရင်တည်င်း channel ထောင်ပြီးမြန်မာတည်င်းကပတည်င်းတွေကိုဗီဒီယိုရိုက်ပြီးတင်နိုင်ပါတယ်ခင်ဗျာเนาะ BOA BBC RFA ခစ်တိမြန်မာနောင်စားတဲ့တည်င်းမီဒီယာတွေကနေကိုကားပြီးတော့မှကိုကနောက်ခံအတန်လေးတွေလုတ်ပြီးတော့မှဗီဒီယိုတွေဖန်တီးနိုင်ပါတယ်ခင်ဗျာเนาะတတိယ channel ထောင်တဲ့သူတွေပေါ်ပြီးတော့ဝင်ဝင်ကောင်းကြတယ်ဆိုတာကျွန်တော်ကိုယ်တိုင်မြင့်မြင့်တက်တယ်ပဲဖြစ်ပါတယ်မလေးရှားကကျွန်တော်မိတ်ဆွေတယောက်ဆိုရင်တတိယ channel ထောင်ပြီးတော့မှတလကိုမလေးရှား ringgit 1000ကျော်ဝင်ဝင်ရရှိနေပါတယ်ခင်ဗျာเนาะဒါကြောင့်မို့နိုင်ငံရေးကပရေးတွေစိတ်ဝင်စားတွေအနေနဲ့ဒီလိုမျိုးပေါ့เนาะတတိယ channel တွေတတိယ video တွေတည်နိုင်ပါတယ်ခင်ဗျာเนาะနံပါတ်6ကတော့ pet and animal ဖြစ်ပါတယ်ကိုယ်အိမ်မှာပဲဖြစ်ဖြစ်ရွာမှာပဲဖြစ်ဖြစ်အိမ်ဝဲ trade ဆန်လေးတွေရှိတယ်ဆိုရင်အိမ်မွေးထရေးဆန်လေးတွေကိုတကယ်ရှိတဲ့ဆိုရင်သူတို့လေးတွေကိုဗီဒီယိုရိုက် editing လုပ်ပြီးတော့မှဗီဒီယိုတင်လို့ရပါတယ်ခင်ဗျာနော် YouTube ပေါ်မှာအိမ်မွေးထရေးဆန်ဗီဒီယိုလေးတွေတင်ပြီးတော့မှဝင်ဝင်တန်းရှီရနေတဲ့ YouTuber များစွာရှိနေတာကိုလေ့လာရင်တော့သိရမှာဖြစ်ပါတယ်ခင်ဗျာနော်ကဲဒါတွေအားလုံးက YouTuber တော့လုပ်ရှင်တယ် YouTube ပေါ်မှာဗီဒီယိုတော့တင်ရှင်တယ်ဒါပေမဲ့ဘလို့ဗီဒီယိုအမျိုးအစားတွေကိုတင်ရမယ်မှန်းမသိတဲ့သူတွေအတွက် YouTube ပေါ်မှာတင်တင်တဲ့ဗီဒီယိုအမျိုးအစား10မျိုးကိုပြောပြပေးခဲ့တာပဲဖြစ်ပါတယ်အခုလိုမျိုးကျွန်တော်ရဲ့ YouTube Channel ကိုလာရောက်ကြည့်ရှုကြတဲ့သူတွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်မှလည်းဒီလိုမျိုးဘုဒ္ဓရှိစေမဲ့ဗီဒီယိုလေးတွေကိုတင်ပေးတော့မှာမဟုတ်လို့ကျွန်တော်ရဲ့ Channel ကို Subscribe နှိပ်ထားဖို့မိပါရဲ့နော်ကဲအားလုံးကိုကျေးဇူးတင်တယ် See you in the next video Bye bye